မန္တလေးမြို့ဒါနာနထောင်500ခန်းမှာတွင်မှာလက်ရှိအာဏာရအစိုးရပြုတ်ကျရေးအတွက်တပိတ်စခန်းဖွင့်လှစ်ခဲ့တဲ့ဦးဆောင်တန်ကားတော်တွေကိုငါးကြိမ်မြောက်ရုံးချင်းဖြစ်ချမ်းသာသည့်မြို့နယ်တရားရုံးမှာစက်တင်ဘာလ20ရက်နေ့ကရုံးထုတ်စစ်ဆေးခဲ့ပါတယ်အခုရုံးထုတ်မှုမှာတရားလိုကိုစတင်စစ်ဆေးနေပြီဖြစ်ပြီးနောက်ထပ်ရုံးချင်းကိုတော့စက်တင်ဘာလ20ရက်နေ့ကိုပြန်လည်ချိန်ဆကြပါတယ်ဟုတ်
tene kajaro chonora tura siri vigu vui tene vui tene au chonora muye shinkane tai san sisi ame subiro chonoro shau ta bira kajaro tai san sisi re kajaro di tene lai de siri vigu ya shinkane tema pare poni mho ario di amu ma tai thare tai je sari be chine ro kane sele biro chonoro chonga lu ya norba mama ကျွန်တော်တို့လိုအပ်တဲ့ဓာတ်ပုံတွေကိုဆက်လက်ပြီးတော့တင်ပြပေးပါမယ်။ဥဆောင်ဆန္ဒပြတဲ့ထဲကတန်ကားတော့နှစ်ပါးနဲ့လူပုဂ္ဂိုလ်၄ဦးကိုတော့လက်ရှိချိန်ထိဖမ်းဆီးနိုင်ခြင်းမရှိသေးပဲဝရမ်းမြေဖြစ်ပဲတတ်မှတ်ထားစေဖြစ်ပါတယ်။ဖမ်းဆီးရမိခဲ့ရင်လည်းသူတို့ကိုပြန်လဲစစ်ဆေးသွားဖို့မရှိပဲအခုစစ်ဆေးမှုအခြေအနေတိုင်းပဲထွက်ပြေးနေသူတွေပေါ်မှာလည်းတက်ရောက်သ
무가 우주 묘수. 아이 두 디아우 배에 저러라 용시 양디라고. 아마 두 안에 비로 아마간 샤오래 가마 디 면에 대한 용아 아마간 비구에 미아래 보마 피드려 아마간 운영배. 아마 두로 아마간 네빠떼 비로 그냥 대한 용우 떼 비로 샤오타라. 그 아이 문에 빠떼 비로 저러 저러로가 그냥 대한 용아니 비로 문에 비한 용래 디 사오. 그룹의 영쟁으로 묘다이 떼쪼알로 샤두리가 세러리의 역봉바 비나이니 가인사오비 라야 원연 개자바래 그냥. Thank you.